ပြောတဲ့ကွင်းပြင်ရှင်းလင်းတဲ့မြင်ကွင်းလင်းပါတဲ့စခုဖြန့်ကျက်အာယုံတိမတ်မှုအလုံးစုနိုင်စုံနိုင်မှာနီးစုလိုက်။ မာနစင်ငါအညာကြီးမညာကြီးငါတွေးမတွေးမှကိုယ့်ရဲ့အမိမှန်လမ်းကထင်မယ်ခက်ဦးမာ30လေးညင်းလာတဲ့ခတ်တကားဖွင့်လှစ်ကြိုလိုက်ပါမုံတိုင်းဖြစ်သွားရင်အိမ်တိုင်းကိုပင်ဆွဲနှုတ်ပါ မင်းမြို့လိုက်မာ39အမုန်းစိတ်ဟာတွေးပေါင်ကြစီရယ်မတိခဲ့ခြင်းများယောတာခဲ့ခြင်းများလို့သလိုအတုံးပြုလို့အမှန်တရားကိုလောက်ကျန်သူတို့သာကြာရှုံးရစမြေအောင် ပြန်ရထားနဲ့လာတော့ကထားတူမယ်မထင်နဲ့ကိုပကြီးကလည်းလို့ထူးပြီးမမြင်နိုင်ရန်လဲအောင်